မင်္ဂလာပါကျွန်တော်တို့လူငယ်တွေအတွက်ပေါ့နော်ဒီအာ TikTok ဘောကဗီဒီယိုဖိုင်လေးတွေကိုပေါ့နော် TikTok ဘောကဗီဒီယိုဖိုင်လေးတွေကိုကျွန်တော် reaction လုပ်မယ်ဆိုလို့ရှိရင်download ဘယ်လိုဆွဲမှာလဲပေါ့နော်တချို့ရတယ်ဆိုလို့ရှိရင် download ဆွဲလိုက်တယ်ဒါပေမဲ့သူ့ရဲ့ဒီမွန်ရဲ့ပိုင်ရှင်ရဲ့ဟိုအကောက်နံပါတ်ကပါနေတာပေါ့နော်ဒါမှမဟုတ်ရှင်သူ့ရဲ့ဟို logo တစ်ခုခုပါနေတာပေါ့ okay အဲ့ဒါဆိုလို့ရှိရင်ကျွန်တော်တို့အဲ့ logo ကိုမလို့ရှင်ပေါ့ဗျာကျွန်တော်တို့ reaction လုပ်မယ်တခြားနည်းလမ်းတွေနဲ့ကျွန်တော်တို့ Facebook ပေါ်မှာကျွန်တော်တို့ဒီ social platform ပေါ်မှာကျွန်တော်တို့ဒီ reaction လုပ်ပြီးတော့ပတ်စံရှာမယ်ဆိုလို့ရှိရင် download ဆွဲတဲ့နည်းလမ်းကိုတခြားလေးသိဖို့လိုတာပေါ့နော် okay အဲ့ဒါဆိုကျွန်တော်ဒီ TikTok ကနေပြီးတော့ download ဆွဲတဲ့TikTok ဗီဒီယိုဖိုင်လေးတွေကို download ဆွဲတဲ့နည်းလမ်းကိုမျှဝေပေးတော့မယ်ဒါလွယ်ပါတယ်မခက်ပါဘူးဆိုလို့ရှိရင်ကျွန်တော်okay TikTok ကိုနှိပ်မှာနော် okay နှိပ်လိုက်ပြီဆိုလို့ရှိရင် What is your okay ကျွန်တော် name? ဒီဗီဒီယိုဖိုင်ကိုလိုရှင်နေဆိုလို့ရှိရင်ဒီမှာကြည့်အောက်နောက်လေးမှာပေါ့နော် share လုပ်တဲ့ button လေးရှိတယ်အဲ့ share လုပ်တဲ့ button လေးကိုတစ်ချက်နှိပ်ပေးပါပြီးလို့ရှိရင် okay အောက်နောက်လေးမှာပေါ့ဗျာဒီ download ဆိုတာရှိတယ်ဒါပေမဲ့အဲ့ download ကိုမနှိပ်နိုင်တော့တကယ်လို့ခင်ဗျားတို့အဲ့ download ကိုနှိပ်လိုက်တာ ਨੇ အဲ့ဒီစိုးစိုးကကျွန်တော်ပြောတဲ့ဒီဗီဒီယိုဖိုင်ရဲ့ပေါ့နော်ဒီ mobile ဗီဒီယိုဖိုင်ပိုင်ရှင်ရဲ့logo တွေပါနေတာပေါ့နော်အားကြောင့်မလို့မကောင်းဘူးပေါ့ဆိုလို့ရှိရင်ဗျာကျွန်တော်ဒီမှာကြည့် okay ခဏလေးလက်ရှာပေးမယ်အော်ဒီမှာအဲ့မှာလေဒီမှာ copy link ဆိုတာရှိတယ်เนาะဒီနားလေးမှာเนาะ copy link ဆိုတာရှိတယ်เนาะဒီမှာကြည့်တွေ့လားအဲ့ copy link ကိုတစ်ချက်နိုင်မယ်ပြီးလို့ရှိရင်ကျွန်တော်ဒီ Chrome browser ထဲကိုတွားမယ်ပြီးရင်ခင်ဗျားတို့ Google ရောက်အောင်တွားမှာပေါ့เนาะ okay Google ရောက်ပြီဆိုလို့ရှိရင်ကျွန်တော်ဒီနားမှာ TikTok ပေါ့เนาะ TNT ပေါ့အဲ့မှာ okay အဲ့မှာကျွန်တော်ရေးထားတာရှိတယ်ဒီမှာအပေါ်မှာကြည့်လိုက်အဲ့မှာ TikTok downloader ဆိုပြီးတော့ပေါ့နော်အဲ့မှာ TikTok downloader ဆိုပြီးတော့ရှိတယ်ရတယ်ဘယ်လိုဖြစ်ဖြစ်ရတယ်TikTok အမှာ video downloader ရှိတယ်အဲ့ဒါလေးတစ်ချက်နှိပ်ပေးလိုက်ပါ okay ခင်ဗျားတို့မှတ်ထားရမှာ site ကိုမှတ်ထားရမယ်နော်အဲ့ဒီ website ကိုမှတ်ထားရမယ် website ကဘာလဲဆိုလို့ရှိရင်အမှာ s3 လုံးပေါ့နော် s3 tink ပေါ့ .io ပေါ့နော်အဲ့ဒါလေးမှတ်ထားပေးပါဒီမှာပေါ့နော်ဒါလေးမှတ်ထားပေးပါတခြားဒီ site တွေလေးရတယ်အောက်ကဒီစိတ်တွေလေးရတယ်ဒါပေမဲ့ဒီစိတ်ကပိုကောင်းတာပေါ့နော်အပေါ်ကစိတ်ကပိုကောင်းတယ်အဲ့အပေါ်ကစိတ်ကိုတစ်ချက်နှိပ်ပေးလိုက်မယ် okay အခုလိုမျိုးတွေ့လာမယ်တွေ့လာပြီဆိုလို့ရှိရင်ကျွန်တော်တို့ခုနကယူထားတဲ့ copy link ကိုဒီမှာပေါ့နော် page ပြင်မှာပေါ့ဒီနေရာလေးမှာပေါ့နော်ဒီမှာ paste ပေါ့နော်အမှ face ဆိုတာရှိတယ် okay ဒါလေးတစ်ချက်နှိပ်ပေးလိုက်ပြီးလို့ရှိရင်ကျွန်တော်ယူလာတဲ့ link ကဒီထည့်ရောက်သွားပြီပေါ့နော်ပြီးရင်ပြေးသွားမလဲဆိုလို့ရှိရင်အောက်က download ကိုတစ်ချက်နှိပ်မယ် okay တခါတလေဟိုကဒီကြော်ညာတွေကအများကြီးဝင်တာပေါ့နော်နည်းနည်းလေးစောင့်ပေးရတာပေါ့ okay အဲ့ဒါဆိုရင်ကျွန်တော်တို့ဒီအောက်မှာရောက်နေပြီဒီမှာကြည့်အောက်မှာရောက်နေပြီနော်အောက်မှာရောက်နေပြီဆိုလို့ရှိရင်အပေါ်ကဒီ without ဆိုတာတော့မပါဘူးပေါ့နော်ဒီ without ဒီ watermark ပေါ့နော်အပေါ်မှာ without watermark HD ဆိုတာကဗျာကျွန်တော် HD video ဒီ quality ကောင်းကောင်းနဲ့ပေါ့နော် quality ကောင်းကောင်းနဲ့ကျွန်တော် download ဆွဲမယ် watermark ဆိုတာကျွန်တော်စိုးစိုးကပြောတဲ့အဲ့ဟိုဟာပေါ့ဒီဥပမာပြကျွန်တော်တို့သူများတယောက်ကတင်ထားတဲ့ဗီဒီယိုဖိုင်ကကျွန်တော်ရိုးရိုးလေး download ဆွဲမယ်ဆိုလို့ရှိရင်သူ့ရဲ့ watermark လို့ခေါ်တာပေါ့နော်သူ့ရဲ့ဟိုဟာဒီတစိတ်တွေပါတာပေါ့ logo တွေသူ့ရဲ့ဒီလိပ်စာတွေပါတာပေါ့ဗျာဆိုတော့အခုကျွန်တော်တို့အဲ့ဒီ watermark ကိုမလို့ရှင်ဘူးသူ့ရဲ့ဟိုဟာတစိတ်တွေမလို့ရှင်ဘူးကျွန်တော်တို့ reaction လုပ်ဖို့ download ဆွဲတဲ့အတွက်ကြောင့်မလို့ကျွန်တော်တို့အဲ့ဒီ watermark ပါလာလို့ရှင်အဆင်မပြေဘူးပေါ့နော် watermark ဆိုတာသူ့ရဲ့လိပ်စာပေါ့နော်ဒီ video မူပိုင်ရဲ့လိပ်စာပေါ့ဆိုတော့ရှင်ကျွန်တော်တို့ဒီမှာအောက်ကဟိုဟာ MP3 တရှင်းတောင်းလို့ဆွဲလို့ရတယ်ဘယ်လိုဖြစ်ဖြစ်ဆွဲလို့ရတယ်အဲ့ဒါဆိုလို့ရှိရင်ကျွန်တော်တို့ဒီမှာအောက်မှာတခုရှိတယ်ဗျအဲ့မှာ watermark ပေါ့နော်အဲ့ watermark မပါဘဲနဲ့ဆွဲလို့ရတယ်ဒါက normal quality ပေါ့နော်ဒီရိုးရိုးဟို quality ပေါ့ video quality ပေါ့နော်အပေါ်က HD ဆိုလို့ရှိရင်ပုံမိတ်တာပေါ့ကျွန်တော်ကလုပ်မယ်ဆိုလို့ရှိရင်အဲ့ဒီမျိုး reaction လုပ်မယ်ဆိုလို့ရှိရင်အပေါ်ကဒီ HD နဲ့ပဲတောင်းလို့ဆွဲတာပေါ့နော်ဆိုလို့ရှိရင်အပေါ်က HD ကိုကြည့်ကြည့်မယ်အဲ့မှာ watermark ပေါ့နော်ဒီသူ့ရဲ့ logo လုံးဝမပါဘူးဒီတိုင်းပဲကျွန်တော်တို့လိုရှင်တဲ့ပုံစံအတိုင်းပဲတောင်းလို့ဆွဲမှာပေါ့နော် okay အဲ့ဒါဆိုလို့ရှိရင်အပေါ်ကwatermark HD ပေါ့နော်အဲ့ဒါလေးတစ်ချက်နိုင်လိမ့်မယ် okay အဲ့ဒီမျိုးကြုံရလေးဝင်တယ်တခါတလေနည်းနည်းလေးစောင့်ပြရအောင်နော်စောင့်ပြရအောင်စောင့်ပြရမယ်ဆိုတော့ဗျာဟိုအပေါ်မှာဒီမှာကြည့်အပေါ်နားလေးမှာဟိုမှာစက္ကန့်20 19 18ပေါ့နော်အဲ့ဒါလေးစောင့်ပြရမယ်နော်
Okay ပြီးတော့ပြီဆိုလို့ရှိရင်ကျွန်တော်ဒီကြက်ရှိလေးကိုနှိပ်လေးပေါ့နော် Okay အဲ့ဒါဆိုလို့ရှိရင်ထပ်ပြီးတော့တစ်ခါနှိပ်မယ်ဟုတ်တစ်ခါလေးကျရင်ထပ်ပြီးတော့နှိပ်ရတယ်တစ်ခါလေးထပ်နှိပ်စရာမလိုဘူးပေါ့နော်အဲ့လိုမျိုးရှိတယ်ဗျဆိုတော့ download ဆွဲနေပြီနော် Okay ပြီးတော့ပြီအဲ့ဒါဆိုရင်ကျွန်တော်နောက်တစ်ဖန်သွားမယ်ဆိုလို့ရှိရင်ဒီတိုင်းပဲကျွန်တော်ဆွဲလိုက်စိတ်သက်သာနှိပ်ပေါ့I don't care what people say. ဒါရှိတယ် How are you today? ဒီ file download ဆွဲမယ်ဆိုလို့ရှိရင်ဒီတိုင်းပဲကျွန်တော်ဒီ share file လေးကိုနှိပ်မယ်ပြီးရင်ဒီမှာ copy link ကိုနှိပ်မယ်ပြီးလို့ရှိရင်ဘယ်သွားမှာလဲဆိုလို့ရှိရင်ကျွန်တော်တို့ဒီခုနနှိပ်ထားတဲ့ website လေးကိုသွားမှာပေါ့နော် Okay ပြီးရင်ဘယ်သွားမလဲဆိုလို့ရှိရင်ဒီနားမှာဒီမှာအပေါ်မှာ close ဆိုတာရှိတယ် CLOSC ပေါ့နော်အဲ့ close ကိုဆက်နေလေးပါပြီးလို့ရှိရင်အောက်ကိုနည်းနည်းရှာလိုက်ပြီးလို့ရှိရင်ဘယ်သွားမလဲဆိုရင်ကျွန်တော်နောက်ပြန်ဆောက်ရမှာပေါ့နော်နောက်ပြန်ဆောက်ရမယ် Okay နောက်ပြန်ဆုပ်တဲ့အခါအဲ့လိုမျိုးခက်ခဲတွေဖြစ်ကောင်းဖြစ်မယ်ဘာမှမဖြစ်ဘူးဒီဟာလေးကိုဆက်ပြီးတော့နှိပ်လိုက်ပြီးလို့ရှိရင်ခုနကယူလာတဲ့ link ကိုကျွန်တော်တို့ fetch ပေးလိုက်မယ်ပြီးရင် download ပြန်ဆွဲမယ် Okay အောက်ကိုနည်းနည်းရှာလိုက်မယ်ဒီမှာရောက်နေပြီအပေါ်ကစုစုကပြောတော့အတိုင်းကျွန်တော်ကအပေါ်ကဟာလို့ပဲကျွန်တော် download ဆွဲမယ်အမှ without watermark HD ဆိုတာရှိတယ်အောက်မှာ without watermark ဆိုတာကကျွန်တော်ရိုးရိုးလေး quality video file ကိုပြောတာဖြစ်တယ်အပေါ်က HD ဆိုတော့ကြည်တာပေါ့ဗျာနော်အဲ့ဒါဆိုကျွန်တော်အပေါ်က HD နဲ့ပဲကျွန်တော် download ဆွဲလိုက်မယ် Okay အဲ့ဒါဆိုရင်နည်းနည်းလေးစောင့်ပေးရမယ်နော် Okay နည်းနည်းစောင့်ရမယ်23ပေါ့အမှ22ပေါ့ဒါကကျွန်တော် free လုပ်တဲ့အတွက်ကြောင့်မလို့လေကြော်ညာတွေဝင်တာပေါ့နော်ဒီ website ရဲ့ကြော်ညာတွေဝင်တာပေါ့ခွန်6 5 4 3 2 go okay ပြီးရင်ကျွန်တော်ဒီကြက်ရှိလေးနှိပ်ပေးလိုက်မှာပေါ့နော် Okay အဲ့ဒါဆို download ဆွဲနေပြီ Okay ဆွဲနေပြီဆိုတော့ကြည့်ကြမယ်နော်ပြီးသွားပြီဆိုလို့ရှိရင်ပြမယ်နော်အမှ download တဲ့ file ပေါ့အမှ download တဲ့ file ဆိုလို့ရှိရင် Okay ပြီးသွားပြီနော်ပြီးသွားပြီဆိုလို့ရှိရင်ခုနကကျွန်တော် download ဆွဲတဲ့ video file ကကျွန်တော်တို့ရဲ့ဖုန်းထဲမှာရောက်သွားပြီခင်ဗျားတို့တွက်ကြည့်လိုက်ပါလုပ်ကြည့်လိုက်ပါဆက်မပြေလို့ရှိရင်ကျွန်တော်မေးလို့ရပါတယ်ဒါကလူတိုင်းတချို့လူတွေဆိုလို့ရှိရင်တော်တော်များများသိကြပါတယ်ဒါပေမဲ့အခုမှစလုံးမဲ့လူငယ်တွေအတွက်ဆိုလို့ရှိရင်တော်တော်လေးအတုံးဝယ်မယ်ထင်လို့မျှဝေပေးလိုက်တာဖြစ်ပါတယ်နော်ဟုတ်ကဲ့ကျေးဇူးအများကြီးတင်ပါတယ်ဗျ